tau yu tau yu jano name tau yu mo ba wi ye mu tau shu ba jano me ya jano ko manat mo tau ayon u yaung ni pyo chein a she ba ye su su ma thon lin tau ba ni le tau ja chein ko myan na chein ma mwe ga lo tau shu lo name pe ga da ba ye mu me o mwe de chein che di la ni pya me me ya a khan na ma ma mwe ba le kwe na ma thwat mwe ni lo la brain bo ga ni myan lo chein ma ba ye mu shi lai da mi yaung ma la jano me ya mi yaung ma mo ba wi ye mu makin tin ma ye mu yi ne da ma ba nya ba nya phit kai ku lo pyo ba da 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 a ra ni pyan pyo yin dotha ni pa la le me me makin tin ne yi sa le ta kha taw hu ba le min lo a shauk thau chi thau ko ngat kaung ko tin ba le pe da da phyan tan tan tin ba ye mu yi ya le bya za ga o a lo bian ka da da ma pyo ba ni o mi ya pyo ba le o ngai ngai rong wa a de tha ga de yi sa 18 yaw the ma ye mu yi u tan hoh sin a chi thau me de ye mu yi ya da a mi ya za ga o na ma thaw ma ye tak kwe de o win thaw lo အမေကစိတ်နာပြီးလမ်းခွဲခဲ့တယ်လို့ပြောပါတယ်။ဘယ်ရတာကွာ။မင်းအမေကစပြီးဖြတ်ခဲ့လို့ငါရင်နာနာနဲ့အသေးကွဲပြီးရက်တက်ဖွဲ့တွေဝင်သွားတာ။ဟော။အော်။မင်းလောက်တာနဲ့ငါပြောစရာရှိတာတော့ဘယ်ရောက်ကုန်မှမသိဘူး။အေး။မင်းကိုခေါ်ရတဲ့အကြောင်းမင်းကိုရက်တက်ဖွဲ့ရနေနှုတ်ထွက်ခွင့်ပြုတယ်ဆိုတော့အမေစာထွက်ပြီးဆိုတာခေါ်ပြောတာ။ဟော။ဝမ်းသာရတာရင်မှုရေကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်မနေနဲ့။မင်းရဲရထွက်ပြီဆိုပြီးငါလက်ကလွတ်ပြီလို့မထင်နဲ့မင်းအမေငါ့ကိုမသေးခင်သေးသေးချာချာမှာသွားတယ်မင်းကိုစောင့်ရှောက်ပါတယ်အေးမင်းရဲရထွက်ပြီဆိုပြီးတော့အပြင်မှာပေါက်ကရလုတ်နေကြားလို့ရတော့တွေ့တဲ့နေရာမှာနရင်အုပ်ပြီးသားမှဟုတ်ကြားပါရင်မင်းအေးကြိုင်ထားယူပြီးသွားတော့ဟုတ်စားရမှာမှားထားတယ်ရဲတွေအထွက်ရင်ပေါက်ကရီရှောင်းမလို့ပါနဲ့ဆိုတာအခုတော့ဂျန်နယ်ထဲမှာဓာတ်ပုံနဲ့ပါလာပြီအကောင်းလားမကောင်းဘယ်ကောင်းမလဲမကောင်းဘူးမကောင်းမကောင်းရင်ဘာလို့ရှောင်းလို့လဲတာပိုင်ပြက်နေလို့ပါဟမ်သူတို့စပြောတဲ့ချိန်တော့လည်းထိုးမယ်ကြိတ်မယ်မပါဘူးရဲမှုရဲ့ဟိုဖိုးရောက်တော့မှလေစင်ဖမ်းမယ်ကြားဖမ်းမယ်ဖြစ်ကုန်လားဟိုအများနဲ့တယောက်ဆိုတော့လည်းတခါရတာဘောလို့အဲ့ဒါကြောင့်မင်းကိုတောက်ယူလို့ပြောတာမင်းမင်းမခင်တရားလဲပြီးရှုတ်တော့မင်းကြမှာအူလုံးနေကွာအူလုံးနေအဲ့တော့မင်းပါဆက်လုပ်လဲနောက်ထပ်အလုပ်တစ်ခုရှာနေပါတယ်ဟို security company တစ်ခုမှလည်းအလုပ်လျှောက်ထားပါတယ်လောလောဆယ်တော့တငယ်ချင်းတယောက်ရဲ့အိမ်မှာကတ်နေပြီးတော့ညဘက်လမ်းမှာရထားတဲ့ကားတွေကိုစောင့်နေအလုပ်လုပ်ပါတယ်မင်းဝါတင်ကဦးထေးရွှေကိုသိလားဝါတင်ကလုပ်ငန်းစုပိုင်ရှင်ဟိုက်ဘော်တရေကြီးဦးထေးရွှေကိုပြောလားအေးဟုတ်တယ်အဲ့ဒါငါမိတ်ဆွေပဲသူကဘော်ဒီကတယောက်ယူချင်လို့တဲ့ငါ့ကိုရှာခိုင်းတာတယ်ရေမူအဲ့လူကလူရှိသူရှိလေတင်မထောက်ဘူးနော်တူတူသေးသေးလေးရှိကြည့်ရတာသူ့ကိုတတ်ချင်တယ်လို့တော်တော်များနေပုံရတယ်တော်ဆန်းတင်ရတယ်လျှောက်ပြောနေတယ်အဲ့ဒီလူကတိတ်ပြီးထင်းထင်းပေါ့ပေါ့မနေကြလို့အေးမင်းသူ့စီကိုသွားဘလို့သွားလျှောက်သူသဘောကျရင်ခန့်လိုက်မယ်ငါမျက်နှာပြောင်းမှမလုပ်နဲ့ကြားလားဟုတ်ရဲ့ကြားပါလေယုံကြီးကြားရင်ရော့ဒါသူ့လိပ်စာကရဲမှုကြီးဘာရှိအောင်မလဲဒီလိုပါရဲမှုကြီးရဲ့သူလေးသားလေဘစကားနဲ့တော့ဘူးအဆင်မပြေတော့ဘူးအဲ့ဒါတားကိုတစီကလေးချိပါလားဟိုတားအလုံးရရနဲ့ပြန်ပြီးပါမယ်မင်းရတော့ကွာကြာနဲ့တပည့်တွေအားလုံးကကာဖို့သိမင်းကြမှာနှွားဖို့ပဲသိတယ်ကွာရော့တော်တော့ရဲမူကြီးရှဲရှဲနောက်မတွေ့မနော်မင်းတို့တော့ယူမှန်းဟုတ်Huh.